ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဆက်ပြီးတော့ဒါကျွန်တော်တို့ PLC နဲ့ပတ်သက်ပြီးတော့ဒီဂျစ်တယ်အပ်ပိုင်းနေပြီးရင်စတက်ပါမော်တာကွန်ထရိုးပိုင်းနေအနလော့အပ်ပိုင်းနေနဲ့တချို့တချို့တော့အပိုင်းနေကိုဒါနားလည်ခဲ့ပြီဆိုရင်အခုဆက်သွားမယ့်အပိုင်းကပါလဲဆိုတော့လက်ရှိလုပ်ငန်းအခွင့်မှာတော့အတုံးများနေတဲ့ဒီဆာဗိုဒရင်းနဲ့ပတ်သက်ပြီးတော့ဗောနော်ဆာဗိုတွေကို ဒီဆာဗိုရေးတဲ့ပုံစံဆာဗိုတွေကိုအင်စတောလေးရှင်းလုပ်တဲ့ပုံစံဆာဗိုတွေကိုပရိုဂရမ်မင်းကျွန်တော်တို့ PLC တွေနဲ့ချိတ်ဆက်ပြီးတော့ရေးတဲ့ပုံစံပြီးတော့လုပ်ငန်းခွင့်မှာဒီဆာဗိုတွေအဒက်တာတက်လာတဲ့အချိန်မှာဖြည့်ရှင်းပုံဖြည့်ရှင်းနည်းလေးတွေကိုဒါစပြီးတော့ကျွန်တော်တို့သွားမယ်သွားမယ်ဆိုတော့လက်ရှိဆာဗိုနဲ့ပတ်သက်လို့ရှိရင်လုပ်ငန်းခွင့်မှာကျွန်တော်တို့တုံးနေတဲ့စ
technical လို့ခေါ်တယ်ဒီ servo drive တွေနဲ့ electric motor တွေနဲ့တုံးပြီးတော့ဒါ control လုပ်တဲ့ servo စနစ်တွေကိုဒါတွေ့ရနေပဲပေါ့နော်အဲ့တော့ဘယ်လိုစနစ်ကိုပဲတွေ့တွေ့ servo ဆိုတဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့လုပ်ငန်းဝင်မှာအလုပ်မှာဒီကျွန်တော်လုပ်ငန်းရဲ့ top control ပေါ့နော် top control ရဲ့ speed control ပြီးရင်နောက်တစ်ခုကတော့ဒီ position control တွေနဲ့ပတ်သက်ပြီးတော့တိတိကျကျကျွန်တော်သတ်မှတ်ထားတဲ့အတိုင်းလုံခြင်းတဲ့အတိုင်းရအောင်လို့ဒါလုပ်တဲ့လုပ်ငန်းတွေမှာဒီ servo စနစ်တွေကိုသုံးတာပေါ့နော်အဲ့တော့ဒါကတော့ဘာရဲတော့မဟုတ်ပါဘူးအခုစပြီးတော့ကျွန်တော်ဒါဒီ hydraulic ရဲ့ pneumatic ရဲ့အဲ့ဒါတွေကလည်းအရှိမဒါအတော်သေးကျွန်တော်ပြောခဲ့တယ်အဲ့ဒါဒီ hydraulic မှာပဲဖြစ်စေ pneumatic မှာပဲဖြစ်စေဒီ valve တွေနဲ့ control လုပ်တဲ့စနစ်တွေကိုပြောခဲ့တယ်အခုနောက်ဆုံးတစ်ချက်ကတော့အခုဒါအခုလက်ရှိကျွန်တော်သုံးသွားမယ်လုပ်သွားမယ် electromechanical စနစ်ထဲမှာပါတဲ့ဒီ servo drive တွေနဲ့ servo motor တွေကိုဒါထိန်းချုပ်တဲ့ပုံစံပေါ့เนาะအဲ့တော့ servo drive တွေကိုကျွန်တော်သုံးတော့မယ်ဆိုရင် VFD အကြောင်းတွေကိုကျွန်တော်နားလည်ထားတဲ့ပြီးရင် encoder စနစ်တွေအကြောင်းတွေကိုဒါနားလည်ထားတဲ့ပေါ့เนาะ VFD ဘာကြောင့်လဲဆိုတော့ servo ဒီပြောရရင်ကျွန်တော်ဒီ VFD နဲ့ position control တွေကိုထည့်သွင်းတိစောက်ထားလို့ဒါသူက servo ကပို့ပြီးတော့အနေငယ်ရှုပ်ထွေးလာတာပေါ့เนาะ parameter တွေကိုကျွန်တော်နိုင်နိုင်လေးနဲ့နားလည်ဖို့လိုလာတာပေါ့ VFD ကိုနားလည်ထားပြီးသားသူတယောက်ကဒီ servo drive ကိုကျွန်တော် servo drive နဲ့ပတ်သက်တဲ့ parameter တွေကိုဖတ်တဲ့အချိန်မှာခက်ခဲမရှိနည်းနည်းလွယ်လွယ်ကူကူမြန်မြန်ဆန်ဆန်လေ့လာနိုင်လိမ့်မယ်။ VFD အကြောင်းမှမသိထားဘူးဆိုရင်တော့သိတော့အဆင်မပြေတော့ဘူး။အဲ့တော့ဒါဒီကျွန်တော် servo drive နဲ့ပတ်သက်ပြီးတော့ electromechanical စနစ်နဲ့ပတ်သက်ပြီးတော့ဒါစတင်မိတ်ဆက်တဲ့အပိုင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာပဲအဆုံးသတ်ပါမယ်။ကျေးဇူးတင်ပါတယ်။